မြန်မာဗီဒီယိုဇာတ်ကားတစ်ချို့ကိုထုတ်လုပ်သူတူကကြက်350နှုန်းနဲ့ရောင်းချနေတာနဲ့ပတ်သက်ပြီးမြန်မာနိုင်ငံရုပ်ရှင်အစည်းအရုံးဗီဒီယိုအခြေခံအဖွဲ့ဗဟိုနဲ့ရုပ်ရှင်ဗီဒီယိုထုတ်လုပ်သူတွေညှိနှိုင်းဆွေးနွေးခဲ့ကြပါတယ်။ဒေါ်သူတူအောင်ကသတင်းပေးပို့ထားပါတယ်ရှင်ဗီဒီယိုထုတ်လို့ရကနေတရုတ်ဆောင်ပြည်သူပအဝင်တရုတ်ဆောင်ထားတဲ့ဇာတ်ကားကို350ကျပ်နဲ့ရောင်းချတာနဲ့ပတ်သက်ပြီးမြန်မာနိုင်ငံရုပ်ရှင်စီယုံဗီဒီယိုအခြေခံဖွဲ့ဗဟိုနဲ့ရုပ်ရှင်ဗီဒီယိုထုတ်လုပ်သူတွေတွေ့ဆုံဆွေးနွေးခဲ့ကြတာပါ။ဟိုခုလက်ရှိတော့ဥရောမြန်မာနိုင်ငံရုပ်ရှင်စီယုံပေါ့နော်ဗီဒီယိုဗဟိုအဖွဲ့အနေနဲ့ဟိုဆုံးဖြတ်ချလိုက်တာကတော့လုံအောင်ရှင်အများစုရဲ့လိုလားချက်ပေါ့နော်။လုံအောင်ရှင်အများစုရဲ့လိုလားချက်အတိုင်းအကောင့်ထဲပေါ်ပေးရမယ့်တောင်းရှိတယ်။ဆိုလိုတာကဟိုခုတမတ်ထကြံကလေးခွန်နေရကိုအတက်နိုင်ဆုံးဒီပီတီထုတ်လို့ရနေခွန်ညိမယ်ခွန်ညိတော့အစင်မပြေသေးခင်ဇာကြောတော့သူတို့ရဲ့350ဖြန့်ဖို့ရက်ချိတ်ဖို့ကိစ္စကိုတော့ဒီရုပ်ရှင်စီရင်ဗီဒီယိုဘဟိုကနေခဏဆိုင်ငံထားမယ်နော်ပြေလည်မှုရတဲ့အထိပေါ့နော်ဒါခဏတော့ယာယီပေါ့ဆိုင်ငံထားဖို့တော့စောပြတ်ထားပါတယ်ဆွနေဘွဲကိုဩဂုတ်လ23ရက်နေ့ကရန်ကုန်မြို့ဗဟန်းမြို့နယ်မှာရှိတဲ့မြန်မာနိုင်ငံရုပ်ရှင်စီရင်မှာကျင်းပပြုလုပ်ခဲ့တာလည်းဖြစ်ပါတယ်350နဲ့ရောင်းခဲ့တယ်ဆိုရင်တို့ကကိုယ်စလဲရတာ350နဲ့ရောင်းမယ်တို့ကကြတော့အများစုကိုလက်ကားစင်းနဲ့ကြ300နဲ့ပေးမယ်တို့ရဲ့ဇက်ကားအချက်တစ်ချက်ကအရင်ကကို240ရှိတယ်အဲ့တော့တို့ရဲ့အမြတ်က80ပဲကျန်အဲ့တော့တို့ကအချက်ရည်တစ်သိန်းရောင်းရမှာမလို့ပြောတဲ့အချိန်မှာအချက်ရည်တစ်သိန်းရောင်းရမှာသိန်း80ပဲပြန်ရှာလို့ရတယ်အဲ့တော့ဇက်ကားတကသိန်း190ရနေသိန်း120လောက်ထိကားတွေကိုတို့ကလှုပ်ထားတာဖြစ်တဲ့အတွက်ပြန်ရမယ့်ငွေက80ပဲရှိတယ်သို့တော်လည်းဒီထုတ်လုပ်မှုစည်းရိမ်ကသူတို့မှာ80ပဲပြန်ရတာဖြစ်တဲ့အတွက်ပုံမှန်190နဲ့ဝယ်ထားတဲ့ကားဆိုရင်တရားရှုံးနေအဘာနေကားပါယူမှာလဲဆိုတော့သူတို့ကကြုံညာကိစ္စကိုလုံးပါမယ်လို့ပြောတယ်။သို့သောသူတို့မှာတော့ကြုံညာကိုသူတို့ကောက်နိုင်တဲ့အခြေအနေမျိုးနဲ့သူတို့ရှိချင်ရှိမယ်။သို့တော်လည်းဒီဘက်ကလောကသားအများစုမှာကြတော့သူတို့ကဲသို့ကြုံညာမကောက်နိုင်ကြတဲ့အခြေအနေမျိုးတွေကြတော့အခက်အခဲတွေအများကြီးဖြစ်ကုန်ရမယ်။မြန်မာနိုင်ငံရုပ်ရှင်စီရင်ဗီဒီယိုအခြေခံဖွဲ့ဗဟိုအနေနဲ့ဗီဒီယိုဇာတ်ကားတွေကိုအ ਨੇ စုံကြံခင်းစင်းနှုံ900ကျပ်ဖြစ်သတ်မှတ်ပေးဖို့ရုပ်ရှင်ဗီဒီယိုထုတ်လုပ်ဖြန့်ချီသူတွေကတောင်းဆိုထားတာတွေကိုအတီးပြုဆင်းနေပေးသားမှာလည်းဖြစ်ပါတယ်မြန်မာနိုင်ငံရုပ်ရှင်စီယုံဗီဒီယိုအခြေခံဖွဲ့ဗဟိုအနေနဲ့ PT ထုတ်လုပ်ရေးနဲ့တွဲဆောင်ဆွေးနွေးနေစဉ်မှာ350ကျပ်နဲ့ရောင်းချဖို့ရက်ချိတ်တာတွေကိုရက်အကန့်အသတ်မရှိဆိုင်းငံ့ထားမှာပါကျွန်မတူတူအောင်ကသတင်းပေးပို့ထားတာပါ